ကျွန်မဆုံးအနေနဲ့ဒီနေ့ကျမတို့ Federal Channel ရဲ့ဆွေးနွေးပိတ်ဆက်ကဝိုင်းအစီအစဉ်မှာပါဝင်အားဖြည့်ကြတဲ့နေပြည်တော်အသီးသီးမှအမျိုးသမီးခေါင်းဆောင်ကြီးများနဲ့ Federal Channel အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒီနေ့ကျမတို့ရဲ့အစီအစဉ်ကတော့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးနဲ့အမျိုးသမီးကဏ္ဍများဆိုတဲ့ခေါင်းစဉ်တွေဖြစ်ပါတယ်။ဒီဆွေးနွေးပွဲအစီအစဉ်ကိုမသွားခင်ပြီးမှဒီနေ့မှပါဝင်အားဖြည့်ထားတဲ့ကျမတို့ကိုကျမကနေပြီးတော့နှိပ်စက်ပေးသွားပါမယ်။ပထမအဆုံးကျမကတော့မိသားဖြစ်ပါတယ်။အဒီပါဝင်ပေးတဲ့ဆက်စပ်မများအနေနဲ့ဆက်မများအနေနဲ့ပထမအဆုံးနှိပ်စက်ပေးမှာကတော့ဒီကရင်အမျိုးသမီးအစည်းအရုံးကနေပြီးတော့ဗဟုအလုပ်မှုဆောင်ကော်မတီဝင်ဆက်မမွန်အင်ဂျလာဖြစ်ပါတယ်။မင်္ဂလာပါဆက်မ။ Okay မင်္ဂလာပါ။ Okay now Okay, sorry. Now တရားကတော့ဒီမြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်မှတွေးဖက်ထွေထွေတွင်ယူမှုနှင့်ဆင်မလွေကူငယ်ဖြစ်ပါတယ်။မင်္ဂလာပါဆင်မလွေကူငယ်။မင်္ဂလာပါရှင်။ Okay, now တရားကတော့ချင်းလူအခွင့်အရေးအဖွဲ့ကနေပြီးတော့ဌာနတိုင်းရင်းသားများဖွံ့ဖြိုးမှုအစီအစဉ်ကနေဆင်မမိုက်တင်ယူမှုဖြစ်ပါတယ်။မင်္ဂလာပါဆင်မ။ပါနောက်ထပ်တူကဒီရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဆမတော်မြတ်မြင့်ဖြစ်ပါတယ်မင်္ဂလာပါဆမတော်မြတ်မြင့်မင်္ဂလာပါမင်းဟုတ်ကဲ့ဒီနောက်ဆုံးတူကတော့ကချင် Women's Association Thailand ကနေပြီးတော့ဆမမွန်နေလေးဖြစ်ပါတယ်မင်္ဂလာပါဆမဟုတ်ကဲ့ပါဟုတ်ကဲ့ဒါဆိုရင်ဒီမေခုမြင်းမြင်းဆွေးနွေးခြင်းအစီအစဉ်ကိုမတော်ခင်လေးမှာဒီနေ့ဆွေးနွေးပွဲစကားဝိုင်းနဲ့ပတ်သက်ပြီးတော့ကျွန်မကနေပြီးတော့အနေနဲ့တင်ပြပါမယ်။ဒီဖက်ဒရယ်နိုင်ငံတော်တော်များများမှာပြည်နယ်များကနေပြီးတော့တခြားဖွဲ့စည်းပုံအခြေခံဥပဒေတွေရှိကြတယ်။ဒီမြန်မာနိုင်ငံမှာဆိုရင်1949ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်165 189အရာပြည်နယ်များကိုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခွင့်များပေးခဲ့တယ်များရှိခဲ့ပါတယ်။ဒီလွန်ခဲ့သောနှစ်ပေါင်း20လောက်ကတည်းကလေတိုင်းရင်းသားတွေအနေနဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဖြစ်စဉ်ကိုပြည်내အလိုက်တော်၎င်းဒီပြည်내မြရခဲ့တဲ့သူများကနေပြီးတော့လူမျိုးအလိုက်တော်၎င်းအတိအသီးစတင်ဆောင်ရခဲ့ကြပါတယ်ဆိုတော့ပြည်내အများစုကနေပြီးတော့သက်ဆိုင်ရာပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းများအတိအသီးရှိထားမြင့်ကြပြီးဒီတချို့ကတော့ရှိပြီးသားမူကြမ်းများကိုပြန်လည်ပြုပြင်ပြီးတချို့ကတော့အသစ်နဲ့ပြန်လည်ပြီးတော့ရေးဆွဲနေကြပါတယ်။အခုဆိုရင်ဒီပြည်내အသီးသီးရဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကိုဒီ SCCB platform အောက်ကနေလည်းပူးပေါင်းဆောင်ရွက်နေကြတာတွေ့ရပါတယ်။ဆိုတော့ဒီနေ့ဆွေးနွေးပွဲမှာတော့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးမှာအမျိုးသမီးကဏ္ဍနဲ့အမျိုးသမီးပါဝင်မှုမြင့်တင်ရေးကိစ္စနဲ့ပတ်သက်ပြီးတော့တက်ရောက်လာကြတဲ့ဆရာမအများကနေပြီးတော့ပြည့်ပြည့်စုံစုံဆွေးနွေးပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်တစ်စက်ချင်းမှာပဲဒီမိခုမြင်းမြင်းဆွေးနွေးတဲ့စီစဉ်ကိုသွားပါမယ်။ဒီပထမဆုံးအချက်အနေနဲ့ကတော့27ရာစုပြည်လုံးငွေလာခံမှာဒုံကစစ်တပ်နဲ့ NLD ဘက်ကနေပြီးတော့အပြေအဝမထုတ်ခံနိုင်ခဲ့လို့ဒီပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းနဲ့ပတ်သက်ပြီးတော့အဆင်မပြေခဲ့ဘူးပေါ့နော်။ဒါပေမဲ့နောက်မှကျတော့ NUG ကဒီ Federal Democracy Charter မှာဒီအကြောင်းကိုထပ်ပြီးတော့ထည့်လာတယ်ဆိုဒီဟာကိုချစ်ချင်းအပြင်ဗမာတွေအနေနဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းနဲ့ပတ်သက်ပြီးတော့သူတို့ဘက်ကလက်ခံပြီးလို့ပြောလို့ရမလားတကယ်လို့လက်ခံပြီးလို့ပြောလို့ရနိုင်နေတာကလုံခြုံစိတ်ချရတဲ့အခြေအနေဖြစ်သလားဒီအကြောင်းအရာလေးကိုဆွေးနွေးပေးဖို့ပထမဦးဆုံးဒီမြန်မာအမျိုးသမီးများအဖွဲ့ချုပ်ကနေပြီးတော့ဆရာမလေးပုံငယ်ကိုဖိတ်ခေါ်ချင်ပါတယ်ဆရာမဆွေးနွေးပေးပါအောင်ဆရာမဟုတ်ကဲ့ခုလိုဆွေးနွေးခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဖိတ်ခေါ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခုလောလောဆယ်မှာတော့မြန်မာဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကဒီအဲ NUCC မှာလည်းပါဝင်နေတဲ့အမျိုးသမီးဖွဲ့စည်းတစ်ခုဖြစ်တယ်ပေါ့နော်ဒါ့ပေမဲ့လို့ကျမတို့ဒီဖက်ဒရယ်လို့ပြောတဲ့အခါမှာပြည်နယ်တွေမရှိဖဲနဲ့ပြည်ထောင်စုဆိုတာမရှိဘူးပေါ့လေနော်အဲ့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျမတို့က
collective leadership ကိုပြောရတာဖြစ်ပါတယ်ဒါပေမဲ့ကျမတို့ပြောနေတဲ့ collective leadership ဒီ federal ကိုလုံးဝ foundation အဖြစ်ချမှတ်ထားတဲ့မူဝတ်နေတဲ့ဆင့်အာကျမတို့တွားချင်တာဖြစ်ပါတယ်ဆိုတော့အာအခုဟိုဒီအာ NUCC မှာဝိုင်းဝန်းဆွေးနွေးနေတဲ့ federal charter မှာပြည်နယ်တွေရဲ့လုပ်ပိုင်ခွင့်ပြည်နယ်တွေရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲခွင့်တွေကိုထည့်သွင်းထားတာရှိတယ်အာထည့်သွင်းထားပြီးတော့မှဟိုပထမဦးဆုံးအနေနဲ့ပြောချင်တာကစာရွက်ပေါ်မှာရှိရုံနဲ့တော့အမခံချက်မရှိဘူးလို့တော့ပြောရှင်ပါတယ်အလုံးနဲ့လက်တွေ့ပြဖို့တော့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့အာဒီ federal နဲ့ပတ်သက်ပြီးတော့မှပြည်နယ်တွေရဲ့လုတ်ပိုင်ခွင့်ကိုဘယ်လောက်တိုင်းတာအထိလုတ်ခွင့်ပေးမလဲဆိုတဲ့ဥစားဒီကျမတို့လက်တွေ့ကြတဲ့အလုပ်တွေကိုမလုတ်ရသေးတဲ့အခါမှာပြောဖို့တော့စောပါသေးတယ်လို့ပြောဖို့လည်းခက်ခဲပါတယ်လို့ကျမအနေနဲ့ပြောချင်ပါတယ်ဆိုတော့ကျမတို့ကဒီလက်ရှိကာလမှာဟိုစူပေါင်းကောင်းဆောင်မှုနဲ့ကျမတို့နိုင်ငံတော်အသစ်ဒီຫນွေဥတော်လိုင်းရဲ့နေတဲ့ဆင့်ကျမတို့နိုင်ငံတော်အစ်စ်ကိုတိဆောက်ချင်တာဖြစ်တဲ့အတွက်ကြောင့်မို့ကျမတို့နိုင်ငံတော်အစ်စ်လို့ပြောတဲ့အခါမှာလုံးဝတိုင်းရင်းသားအားလုံးလိုချင်တဲ့ကိုယ်ပိုင်ပြတန်းခွင့်ကိုယ်နေရာကိုယ်ဒေတာကိုယ်ခြေကိုယ်လက်နဲ့လောက်ကိုင်းနိုင်တဲ့အခြေအနေကိုပို့ပြီးတော့မှလိုလာတာဖြစ်ပါတယ်ဆိုတော့အဲ့ဒီလိုမျိုးလောက်ပိုင်ခွင့်တွေကိုရရှိနိုင်ဖို့အတွက်ကအခြေခံအကျဆုံးဖြစ်တဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေထက်မှာထက်သွင်းပြဋ္ဌာန်းတင်တာတော့ဒါပထမဆုံးဖြစ်တယ်မှန်တယ်အခြေခံကြတဲ့အချက်ဖြစ်တယ်သို့ပေမဲ့လို့ကျမတို့ကခုနကျမပြောသလိုပဲစာရွက်ပုံမှာပဲထားပြီးတော့မှစာရွက်ပုံမှာပဲဟိုစလုံးလှအောင်ရေးသားဖော်ပြပြီးတော့မှလက်တွေ့လှုပ်လှုပ်တဲ့အခါမှာတော့အကန့်အသတ်တွေနဲ့လှုပ်ရမယ်ဆိုလို့ရှိရင်တော့ဒါလုံးဝကျမတို့လိုချင်တဲ့ federal move မဟုတ်ဘူးဆိုတဲ့ဥစ္စာကိုကျမပြောချင်ပါတယ်။နောက်တစ်ချက်ကကြတော့ဗမာလူမျိုးအရဗမာတွေရဲ့လိုချင်တဲ့ federal ကဘလို့လဲဘာလဲပေါ့နော်။အဲ့ဒါကိုတော့ကျမတို့ကောင်းကောင်းမွန်မွန်ကျမတူတူတယောက်အနေနဲ့ဆိုလို့ရှိရင်တော့ကျမဒီနေ့ထိကောင်းကောင်းမွန်မွန်ကျမနားမလဲသေးဘူးမတွေ့သေးဘူးပေါ့နော်ချပြတာလဲကျမတို့မမြင်ဘူးသေးဘူးဆိုတော့ကျမတို့ကဒီခုနမေးတဲ့မိကွန်းပေါ်မှာပြန်ဖြေရမယ်ဆိုလို့ရှင်အမခံချက်ရှိသလားဆိုတော့အမေကွန်းကိုတော့ဒီနေရာမှာဖြေဖို့အတွက်တော့ကျမအနေနဲ့စောသေးတယ်အခက်ခဲရှိသေးတယ်လက်တွေ့အလုပ်လုပ်တဲ့အခါမှာပဲဖြေနိုင်မယ်လို့မျှော်လင့်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်ဒါဆိုရင်ဒီခရံအမျိုးသမီးအစည်းအရုံးဘက်ကနေပြီးတော့ဆင်မမို့အင်ဂျင်နာလေးဒီအကြောင်းနဲ့ပတ်သက်ပြီးတော့သုံးသပ်ပေးပါအောင်ဆင်မ။ဟုတ်ကဲ့ပါ။ဆိုတော့လက်ရှိမှာကျွန်တော်တို့ဒီဖက်ဒရယ်ဒီမိုကရေစီပတိညာပေါ့နော်။ဆိုချက်တာရဲ့အစိတ်ပိုင်းတရဲ့ဒီအခြေခံလမ်းညွှန်မှုပေါ့နော်။အခြေခံလမ်းညွှန်ချက်မှာဆိုရင်လည်းဒါအချက်တစ်ချက်ပါထားတယ်။အဖွဲ့ဝင်ပြည်နယ်တွေနဲ့ပေါ့နော်ပြည်နယ်ရဲ့တက်ဆိုင်ရာပြည်နယ်ရဲ့ဖွဲ့စည်းပုံချေဥပဒေကိုရေးဆွဲတက်တာပိုင်ခွင့်ရှိပြီဆိုလည်းပေါ်ပြထားတယ်ပေါ့နော်ဆိုတော့ကျွန်မအနေနဲ့ဒီချက်ပေါ်မှာသုံးသပ်မယ်ဆိုရင်ဒီအခြေခံလမ်းညွှန်မှုဖြစ်တဲ့အတွက်ကြောင့်မလို့ပါဝင်ဆွေးနွေးတဲ့နေရာမှာပေါ့နော်ဆိုအမျိုးစစ်စီမှာဆိုရင်ပါဝင်ဆွေးနွေးတဲ့အလွာပေါင်းစုံပါဝင်တယ်ကဏ္ဍပေါင်းစုံပါဝင်တယ်ပေါ့နော်ကျွန်တော်တို့တော်လည်ရေးအားစုပါဝင်တယ်လူငယ်အမျိုးသမီးဆဲဆိုအရက်ဖက်ဖွဲ့စည်းပြီးပါတယ်ပြီးတော့မှ debate committee ပါတယ်ပေါ့နော်ဆိုတော့နိုင်ငံရေးပါတီရဲ့အနိုင်ရရေကောက်ခံလွတ်တော်မှတ်ရေးပါတယ်ပေါ့ဆိုတော့ဒီအစုဖွဲ့အလောပေါင်းစုံပါဝင်ပြီးတော့မှဆွေးနွေးတာဖြစ်တယ်ပေါ့နော်ဆိုတော့အခြေခံမှုဖြစ်တဲ့အတွက်ကြောင့်မလို့အခြေခံလက်ညှိုးချက်ဖြစ်တဲ့အတွက်ကြောင့်မလို့ full consensus ရှိရလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ပြောချင်တာအတိအဝသဘောတူညီမှုနဲ့တွားတာဖြစ်တဲ့အတွက်ကြောင့်မလို့စမတ်မီရဲ့ခဏဒီပမာရဲ့ဒါလက်ခံတာဆိုတော့ကျွန်မအနေနဲ့ကတော့လက်ခံလို့ပဲဒီအခြေခံလက်ညှိုးမှုမူဝါထွက်လာတယ်လို့ယူဆရတယ်ပေါ့နော်ဒါလက်ခံလို့ပဲဒီအချက်ထွက်လာတာဖြစ်တယ်ပေါ့ဒါဆိုဒါကလည်းကျမတို့တိုင်းဒါတွေရဲ့တောက်လျှောက်တောင်းဆိုခဲ့တဲ့အချက်တွေဖြစ်တယ်ပေါ့နော်ဆိုတော့ဒါကိုဘလို့တုံ့တက်မလဲဆိုခဏလွေးကူးမြေပြောရတဲ့တူပဲကျမတို့ကဒါမူရတော့ခြေခံလက်ညှိုးချက်ရတော့ရှိထားတယ်ပေါ့နော်ဒါပေမဲ့ကျမတို့လက်တွေ့ချစ်တော်မူကမရှိလားမရှိနေသေးတော့တုံ့တက်ရတာတော့နည်းနည်းခက်တော့ပေါ့နော်စောသေးတယ်ပေါ့အချိန်အားဖြင့်စောသေးတယ်ဆိုတော့အဓိကတကယ်ပဲပြည်နယ်ရဲ့ principle ရေးဆွဲညာမှာပြည်တော်စုနဲ့ပြည်နယ်ကြားမှာအာဏာပွဲမှုဘလောက်တိုင်းသက်ထားလဲပေါ့နော်ပြောတော့မှလက်တွေ့ချင်းတော့ပိုင်မှုလက်တွေ့ချင်းတော့ညာမှာ federal မှုပေါ်မှာဘလောက်ဒီလက်တွေ့ခံတယ်လဲဆိုတဲ့ဟာကိုကျမတို့ဆက်ပြီးတော့စောင့်ကြည့်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ရေဘူးရအဖြစ်ပြောမယ်ဆိုတာ
ဒီပမာလူမျိုးစုပဲပြောပါတော့လူမျိုးကြီးကနေလည်းဒီအချက်လူတဘောတူလို့ဒါလည်းအခြေခံလည်းညီမှုဖြစ်လာတယ်ဒါပေမဲ့တော့ဘယ်လောက်ကြီးအာမခံမှုရှိတယ်လဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်ရမှာဖြစ်တယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်ဒီနောက်ထပ်ဒီချင်းလူခွင့်ရေးဖွဲ့ကနေပြောဆရာမမသိရမှုနဲ့ဆွေးနွေးပေးပါအောင်ဆရာမโอเคso จม่าอนเนี่ยดี Federal Democracy Charter มาปาลาได้ดี Federal ปิดองสุติสอบยีสั่นยะอธิคมวาระอนาออกมาเนาะสรุปดีปีเนี่ยดีเยอธิคังเตยีซวยกันนะปาลาได้คามาจาดีจม่าอนเนี่ยတော့จาดีอมตะมัดจีมาได้โตแตหมู่ตะคูโลจม่าမြင်มาတယ်ဘာလို့လဲဆိုလို့ရှိရင်နိုင်ငံရေးအရာဒီ Federal Democracy Charter ကသူဒီအခြေခံဥပဒေတခုတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အင်အားစုတွေတော်တော်များများဒီမိုကရေစီအင်အားစုတွေတော်တော်များများပေါင်းစည်းလို့ရနိုင်တဲ့ပေါင်းစည်းပြီးတော့ဆွေးနွေးပြီးမှရလာတဲ့ရလဒ်တခုဖြစ်တဲ့အတွက်ခုနကဆီမအင်ဂျလာဆွေးနွေးသလိုပဲကျွန်မအနေနဲ့တော့ဒီဟာကိုအင်မတန်မှကြီးမားတဲ့တိုးတက်မှုတစ်ခုလို့မြင်ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီဟာကိုအမှန်တကယ်ဘယ်လောက်ထိဟို political နိုင်ငံရေးအရာဘယ်လောက်ထိဟိုဗမာလူမျိုးတွေကိုကိုးစားပြုတယ်လဲလို့ကျွန်တော်တို့ပြောရမယ်ဆိုလို့ရှင်တော့ institution အရာဒီ account ထဲပုံမှုမှာပဲကျွန်တော်တို့အများကြီးပြန်ကြည့်ရမှာဖြစ်တယ်လို့ကျွန်မလည်းသုံးသပ်ပါတယ်ဆိုတော့မူအရာဆိုတဲ့စကားကကျွန်တော်တို့ဒီသူတဖြင့်မြန်မာ context မှာကျွန်တော်တို့ကမူအရာနဲ့ practical မှာကကွဲလွဲတာလေးတွေများများဆဆရှိနေတတ်တာကိုကျွန်တော်တို့တမိုင်းချောင်းအရာအများကြီးမြင်ခဲ့ရပြီးသားဖြစ်တဲ့အတွက်လက်တွေ့ counter ပုံမှုကိုတော့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်ရမယ်လို့မြင်တယ်နောက်တစ်ခုကဒါဒီ process တစ်ခုဖြစ်တယ်result တစ်ခုတည်းမဟုတ်ဘူးပေါ့နော်ဆိုတော့ event တစ်ခုတည်းနဲ့ကျွန်တော်တို့အများကြီးပြောလို့ရတာမျိုးမဟုတ်ပဲနဲ့ဒီchatter မှာပြင်းရင်စာတမ်းမှာပါတဲ့အတိုင်းဆက်ပြီးတော့ account ထဲပို့သွားတဲ့အခါမှာအသေးစိတ်တွေမှာအများကြီးသွားပြီးစကားပြောမဲ့ဖြစ်စဉ်လေးတခုတော့ဖြစ်တဲ့အတွက်ဒီဟာဒီအမှန်တကယ်ပမာလူမျိုးများအနေနဲ့ကျမတို့အမြဲတမ်းမျှော်ယူခဲ့တဲ့ Federal Democracy တိုင်းပြည်တစ်ခုကိုထူထောင်ခြင်းနဲ့စိတ်ရှိမရှိနောက် commitment ရှိမရှိစိတ်ကူးရှိခဲ့တယ်ထူထောင်ခြင်းနဲ့ဆိုတော့စိတ်ဆန္ဒရှိရင်လည်း commitment ပါတွဲပါလာမှပဲကျမတို့စိတ်ချလို့ရနိုင်တဲ့အနေထားရှိမယ်ဆိုတော့ဒီ process ကြီးတစ်ခုလုံးမှာအဆင့်တိုင်းမှာကျမတို့ဆက်ပြီးတော့စောင့်ကြည့်သွားမယ်လို့ကျမမြင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါဆရာမဆွေးနွေးပြီးတော့ကြားတဲ့ဆရာမအလုံးကိုကျေးဇူးတင်ပါတယ်ဒီနောက်ထပ်အကြောင်းအရာအနေနဲ့ကတော့ဒီနေ့ဒီဆွေးနွေးပွဲစကဝိုင်းမှာတက်ရောက်လာတဲ့ဆရာမတွေအနေနဲ့ဥပ္ပီနေအတွင်းကပြည်နေဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲမှုအစင်ကဒီဘေးအဆင့်ထိရောက်နေပြီလေ။နောက်ပြီးတော့တခြားတိုင်းရင်းသားတွေနဲ့ပူးပေါင်းရေးဆွဲရတဲ့အစင်ကဘေးအဆင့်ရောက်ပြီလေ။ဒီဖြစ်စဉ်တစ်ခုစလုံးမှာရောဘလို့အခက်အခဲနဲ့စင်ခေါ်မှုတွေရှိတယ်လေဆိုတာကိုဒီဆွေးနွေးတင်ပြပေးဖို့အားလုံးကိုဖိတ်ခေါ်ပါရစေ။ဒီကချင် women's association thailand ကနေပြီးရဆမမွန်နေပြီလေဒီကုပြင်းနေရဲ့ရဆွေးမှုဖြစ်စဉ်လေးတွေကိုတင်ပြပေးပါအောင်ဆက်ပါဆိုတော့ဒီဖြစ်စဉ်ကိုမပြောခင်မှာဟိုဆောနာကဒီမေးခွန်းကိုနည်းနည်းပြန်ပြီးရကိုယ့်ရဲ့သုံးသက်ချက်ကိုနည်းနည်းပြောခြင်းနဲ့ဆိုတာကအဓိကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပြည်ထောင်စုဆိုပြီးတော့နိုင်ငံတစ်ခုအနေနဲ့ယက်တီလာတာကပြည်လုံးစာချုပ်အခြေခံဖြစ်ပါတယ်အဲ့ဒီမှာအထူးသဖြင့် federal ဆိုတဲ့federal democracy နဲ့ပတ်သက်တဲ့အချက်အလက်တွေပေါ့နော်အဓိကတော့ပြည်နယ်တိုင်းမှာကိုယ်ပိုင်အုပ်ချုပ်ခွင့်အပြစ်အဝရှိရေးဆိုတဲ့ဟာရှိတယ်ဒါကြောင့်မို့လဲဒီတိုင်းရင်းသားဗမာမဟုတ်တဲ့တိုင်းရင်းသားတွေပေါ့နော်ကိုယ်ပြည်နယ်ကိုယ်ဒေသရှိထားပြီးသားဖြစ်တဲ့လူတွေအလုံးစုစည်းပြီးတော့ဒီပြည်ထောင်စုမြန်မာနိုင်ငံမှာလာပြီးတော့အတူတကွရှင်တွဲနေထိုင်ဖို့ဆုံးဖြတ်လာခဲ့ကြတာဖြစ်တယ်။ဒါကြောင့်မို့အခြေခံကတော့ဒီကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့ဟာအခြေခံဖြစ်ပါတယ်။ဆိုတော့ပြည်နယ်ထဲမှာလည်းဒီလူနေစုတွေအများကြီးရှိတယ်။ဆိုတော့သူ့ရဲ့ပြည်နယ်မှာရှိနေတဲ့လူနေစု
ลูမျိုးတွေအရင်နဲ့လဲကိုယ့်ရဲ့ data မှာကိုယ်ပိုင်အုပ်ချုပ်ခွင့်တွေပြီးလို့ရှိရင်ကိုယ်ပိုင်ဒီလိုအပ်တဲ့ကိုယ့်ရဲ့အမျိုးသားရေးတွေပေါ့နော်ဒါဒန်းတူလုပ်ပိုင်ခွင့်ဆိုတဲ့ဟာတည်တည်ချာချာအတိအလင်းဖော်ပြထားတာရှိတယ်ဒါကြောင့်မို့လဲပြီးထောင်စုဆိုတာဖြစ်လာတယ်ဆိုတဲ့ဟာပေါ့နော်ဒါတမိုင်းကြောင်းနဲ့ချီတယ်ဆိုတော့ဒီတမိုင်းကြောင်းကိုဘယ်သူမှခြေဖြတ်လို့မရဘူးဆိုတော့ဒီတမိုင်းကြောင်းကိုခြေဖြတ်ခြင်းတဲ့လူကတော့ငင်းချမ်းရေးမလိုလားတဲ့လူပြည်ထောင်စုမြန်မာနိုင်ငံဆိုတဲ့ဟာကိုဖျက်ဆီးခြင်းတဲ့လူပဲဖြစ်တယ်ဆိုတဲ့ဟာကိုပထမပြောချင်တယ်ဆိုတော့ဗမာတွေရဲ့ဗမာတိုင်းရင်းသားပေါ့နော်ဆိုတော့နှစ်ပေါင်း80ကျော်ကျမတို့နိုင်ငံမှာဒီဗမာကြီးစိုးရေးဝါဒကျမတို့ကြုံခဲ့တယ်ပြီးလို့ရှိရင်ပြည်ထောင်စနစ်ဆိုတဲ့ဟာကျမတို့ကိုချုပ်ကင်ထားတဲ့ဟာရှိတယ်ဆိုတော့ဒီအရေးကြီးတဲ့ဒီအချက်နှစ်ချက်ကကြံတဲ့ဒီလူမျိုးတွေကိုဖိနှိပ်ထားတဲ့ဟာတွေဖြစ်စေခဲ့တယ်ပေါ့နော်။ဒါကြောင့်မို့ဒီနှစ်ပေါင်း80ကျော်ကျမတို့ခံရတဲ့အချက်တွေကတော့အထူးသဖြင့်ဒီဗမာလူမျိုးတွေရဲ့စိတ်သက်ထင်းမှာဟာကျမတို့နိုင်ငံမှာပဲတခြားဗမာမဟုတ်တဲ့တိုင်းရင်းသားတွေကလာနေပါလားဆိုတဲ့အတိနှလုံးသားထဲမှာကိုစိတ်ဝင်သွားတာ။အဲ့ဒါကြောင့်မို့ကျမတို့နိုင်ငံကငင်းချင်ရင်မရဘူးဆိုတာအခုချိန်ထိပဲတိုက်နေရတယ်။ဆိုတော့ဒီစိတ်ဓာတ်တွေကဖိချဖို့လိုတယ်ဆိုတဲ့ဟာကိုအဓိကပြောချင်တာပေါ့နော်။ဒါကြောင့်မို့ Federal Democracy ဆိုပြီးတော့ဗဇက်ကနေပဲပြောနေလို့တော့အဆင်မပြေဘူး။ဒီစာမှာပဲရေးချထားလို့တော့အဆင်မပြေဘူး။ဆိုတော့ကကျမတို့ရဲ့ဒီခေါင်းဆောင်မျိုးသမီးတွေပြောတဲ့အတိုင်းပဲလက်တွေ့မှာအရေးကြီးတယ်ဆိုတဲ့ဟာပေါ့နော်။ဒါကြောင့်မို့အခုဒီကျမတို့ဒီ2000နောက်ပိုင်းမှာပြည်ပမှာရောက်နေတဲ့ဒီအဖွဲ့အစည်းတွေကျမတို့အမျိုးသမီးအဖွဲ့တွေအပါအဝင်ပေါ့နော်ဒီ Federal Democracy နဲ့ပတ်သက်တဲ့ဒီကိုဘယ်လိုပြောမလဲကိုပိုင်အုပ်ချုပ်ခွင့်ကိုအမှတ်ခံချက်ရှိတဲ့Constitution တခုကိုရေးဆွဲခဲ့တာတွေရှိတယ်ဒီထဲမှာဆိုလို့ရှိရင်လက်နက်ကိုင်အဖွဲ့အစည်းတွေလည်းပါတယ်လူငယ်အဖွဲ့ပါတယ်အမျိုးသမီးအဖွဲ့ပါတယ်ပြီးလို့ရှိရင်အဲ့တုန်းက90ခုနှစ်မှာအနိုင်ရခဲ့တဲ့ဒီမိကောက်ပွဲအနိုင်ရခဲ့တဲ့ညွန့်ပေါင်းအစိုးရတွေပါတယ်ဆိုတော့ဒီအချက်တွေကဒါမဲ့တအားကြီးပြည့်စုံမှုဆိုတာတော့မရှိသေးဘူးပေါ့နော်ဒါခင်းတဲ့အညီလဲဒါပြုပြင်ရမယ့်ဟာတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီအချိန်ကလေးကဒီ Federal Democracy နဲ့ပတ်သက်တဲ့ဒီ Constitution ကိုရေးဆွဲခဲ့တာတွေရှိတယ်တစ်ချိန်တည်းမှာလည်းကိုယ့်ပြည်နယ်အလိုက်ပေါ့နော်ကချင်ဆိုလို့ရှိရင်လည်းကချင်ရှမ်းဆိုလို့ရှိရင်လည်းရှမ်းပေါ့ပြည်နယ်နဲ့ပတ်သက်တဲ့Constitution တွေကိုရေးဆွဲထားတာတွေရှိတယ်ဒါတွေအခုချိန်ထိရှိတာပေါ့နော်ဆိုတော့ဒါနှစ်ဘယ်လိုပြောမလဲနှစ်ပေါင်းများစွာစ조사လာခဲ့တဲ့အဖွဲ့အစည်းတွေအနေနဲ့ပေါ့နော်စ조사လာခဲ့တဲ့ဟာတွေကတော့အခုချိန်ထိအဲ့ဒီဟာကတော့ရှိနေသေးတယ်ဆိုတဲ့ဟာပေါ့နော်တစ်စက်မှာအခုဆက်ပြီးတော့ဒီ NUG အစိုးရဖြစ်လာတဲ့အချိန်မှာ Federal Democracy ဆိုတဲ့ဟာကိုပြန်ပြီးတော့ဒီအသက်သွင်းလိုက်တဲ့ဟာကျမတို့ဝမ်းသာတယ်ပြီးလို့ရှိရင်ဒါစ조사တယ်တကယ်ပဲဝမ်းသာတယ်ဆိုတာကဒီနှစ်ပေါင်းများစွာဒီစစ်တပ်နဲ့ NLD အစိုးရအပါအဝင်လေ Federal Move ဆိုတာဘယ်သူမှမပြောခဲ့တဲ့အရာတွေပေါ့လေနော်ဆိုတော့ Federal လို့ပြောလို့ရှိရင်နိုင်ငံကိုဖျက်ဆီးမဲ့လူတွေပြီးလို့ရှိရင်နိုင်ငံကအစိတ်စိတ်အမွားမွားကွဲသွားမယ်ဆိုတဲ့မဟုတ်တဲ့တည်င်းအချက်လက်တွေနဲ့ပြည်သူလူထုတွေကိုအမောင်ထုထဲမှာတွင်းထားတဲ့ကိစ္စပေါ့နော်ဒါကြောင့်မို့အခု Federal Democracy ဆိုတဲ့ကျမတို့ရဲ့ဒီရှောက်လန်းနိုင်ဖို့အတွက်ဒန်းတူညီမျှကိုရရှိဖို့ရဲ့အထူးသဖြင့်တော့ကိုပိုင်အုပ်ချုပ်ခွင့်ကိုအမှတ်ခံချက်ရှိတဲ့ဒီလမ်းကြောင်းကိုတွားနေတဲ့တွားဖို့အတွက်အခွင့်အလမ်းတွေချပြလိုက်တဲ့ဒီ NUG အစိုးရအနေနဲ့လှုပ်ဆောင်မှုကိုကျမတို့ကဝမ်းသာတယ်။ဒါပေမဲ့ခုနကပြောသလိုပဲဒီအချက်ပေါ်မှာအခြေခံပြီးတော့တကယ်ပဲစည်ရင်းစေတနာအမှန်နဲ့လှုပ်ဆောင်မှုကအများကြီးလိုအပ်တယ်ဆိုတဲ့ဟာပေါ့နော်။အဲကြောင့်မို့ကျမတို့ကချင်ဖက်မှာဆိုလို့ရှိရင်လည်းဒီကျမတို့ဒီကိုယ့်ရဲ့ကချင်ဒေသမှာအရေးကြီးတဲ့ဒီကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့အောက်ကနေပေါ့နော်။အရေးကြီးတဲ့အခမ်းကဏ္ဍတွေကိုဟိုဒီ2000ကျော်ခုနှစ်ကလေးကရေးဆွဲလာရတဲ့အပေါ်မှာပို့ပြီးတော့အခြေခံပြီးတော့ဆက်ပြီးတော့လိုအပ်တဲ့ဟာကို move policy အရဥမာဒီအမျိုးသမီးနေပတ်သက်တဲ့ move policy အဲကျမရေးဆိုပြီးတော့အခန်းကဏ္ဍအားလုံးပေါ့နော်ဒီ
constitution มาอี้จี้ถิดด้วยยาได้หาดิโกบลูบอกว่า2068กระดิก็ดาริโกเปลี่ยนပြီးတော့ဒီအသက်သွေးပေါ့เนาะအေးဆွဲနေတာတွေလည်းရှိနေပြီဆိုတဲ့ဟာပေါ့เนาะဒါကိုဘယ်လိုပြောမလဲဝင်ငှချင်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်ဒါဆိုရင်ဒီချင်းပတ်ကတည်းပြီးတော့ဆရာပါတင်ပြပေးပါဦးဒီချင်းมาတော့ကျမတို့ဒီ1990ကျော်ပေါ့เนาะ95 96ဝင်ချင်ကနေပြီးတော့มาဒီ Chinland Constitution ရေးဆွဲရေးဖြစ်စဉ်လေးစတင်ခဲ့ရပေါ့အရင်ဦးဆုံးတော့ဒီChin Seminar ဆိုတော့အထူးသဖြင့်တော့ကျမတို့90ဝင်ချင်လောက်มาဒီ88အရေးခင်ပြီးတော့ကျမတို့ချင်းခေါင်းဆောင်တွေအကြောင်းသားလူငယ်ခေါင်းဆောင်တွေတော်တော်များများကအိန္ဒိယဘက်ချင်းဒီပဘက်ကိုအကုန်ထွက်ခွာကုန်ကြတယ်ပေါ့เนาะဆိုတော့အဲ့ဒီမှာတဖြည်းဖြည်းနဲ့ဒီကြောင်သားလူငယ်တွေခေါင်းဆောင်တွေစတင်ပြီးတော့မှဒီ constitution ရေးဆွဲရေးကိုသူတို့ဒီစတင်ခဲ့ကြတယ်ဆွေးနွေးကြတယ်ဆိုတော့ကျွန်မတို့အခုတစ်တိမှာဆိုလို့ရှိရင်အဓိကဒီ process ကိုတော့ chin forum မှာဦးဆောင်ခဲ့တယ်ပေါ့နော်ဆိုတော့ဟိုအစင်းစင်းဟိုအစည်းအဝေးပေါင်းများစွာနောက်ဆွေးနွေးပွဲပေါင်းများစွာလုပ်ခဲ့ကြတယ်ဆိုတော့အခုလောလောဆယ်မှာကျွန်မတို့ fit draft ပေါ့မူချမ်းအငါးခုမြောက်ပေါ့နော်ငါးခုမြောက်ကိုရောက်နေတယ်ဆိုတော့ဒါကိုလည်းပဲဆက်ပြီးတော့ဆွေးနွေးကြဆဲဖြစ်တယ်ဟိုအစောပိုင်းကရေးဆွဲခဲ့တဲ့ပြစ်စင်တွေမှာကျမတို့ဒီလူခွင့်ရေးစားတာတွေအများကြီးပါပေမဲ့အမျိုးသမီးခံကဏ္ဍတွေဒီ social issue နဲ့ပတ်သက်တာတွေနောက်ပတ်ဝန်းကျင်ထင်ထင်ရင်းနဲ့ပတ်သက်တာတွေဒါလေးဒီခံကဏ္ဍလေးတွေကဒီနောက်ပိုင်း version တွေမှာပုံပြီးတော့ပြည့်ပြည့်စုံစုံပါလာတော့ကျမတို့တွေ့ရတယ်ပေါ့နော်ဆိုတော့အခုကတော့ဒီငါးခုမြောက်မူချမ်းကိုရေးဆွဲနေကြတဲ့ကဏ္ဍဖြစ်တယ်ဆိုတော့စင်ခေါ်မှုလို့ကျမတို့ပြောမယ်ဆိုလို့ရှိရင်ဒီကျမတို့ချင်းအထွက်ကတော့စင်ခေါ်မှုတွေအထဲမှာပထမဆုံးအနေနဲ့ကျမတို့ပြောရမယ်ဆိုလို့ရှိရင်ကျမတို့မှာဒီဘာသာစကားကိုအခြေပြုပြီးတော့ကွဲလွဲမတူကွဲပြားမှုတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒါတွေကိုကျမတို့တော်တော်လေးကိုဒီ Chinland Constitution ဖြစ်တဲ့အတွက်အားလုံးကိုခြုံငုံမိဖို့အတွက်ကတော့တော်တော်ကြီးပို့အခြေအနေအများတန်း inclusive ဖြစ်အောင်လုပ်ရတာကတကယ်ကြီးမားတဲ့ challenge တစ်ခုဖြစ်တယ်ကျမတို့ချင်းတောင်မှာဆိုလို့ရှိရင်တထောင်ကျော်သွားလို့ရှိရင်နောက်တထောင်ရောက်သွားလို့ရှိရင်ဘာသာစကားတစ်မျိုးဖြစ်ပြန်နေပေါ့နော်ဆိုတော့လူနေမှုလေးတွေလည်းဒေသအပေါ်မှာပွဲပြားကြတာမျိုးရှိတယ်ဆိုတော့ဒီနိုင်ငံရေးဖြစ်စဉ်မှာလည်းပဲဒါတွေကအများကြီးသွားပြီးတော့မှ impact တက်ရောက်မှုတွေရှိနေတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကတော့စင်ခုံမှုတစ်ခုဖြစ်တယ်နောက်တစ်ခုကဒီအထူးသဖြင့်အမျိုးသမီးများပါဝင်မှုပေါ့အမျိုးသမီးများပါဝင်မှုကိုကျွန်တော်တို့ဒီကျမတို့ဒီဆွေးနွေးပွဲလေးကိုဖိတ်ခေါ်တဲ့အချိန်မှာကျမတေချာပြန်ပြီးတော့မှဒီတမိုင်းချောင်းကိုပြန်ကြည့်ဖြစ်တယ်ပေါ့နော်ပြန်ကြည့်ဖြစ်တော့အစည်းအဝေးတွေမှာလေတော်တော်များများဒီ Chinland Constitution ရေးဆွဲရေးနဲ့ပတ်သက်တဲ့အစည်းအဝေးတွေမှာအမျိုးသားအယောက်20လောက်တက်ရင်အမျိုးသမီးတစ်ယောက်လောက်ပါတဲ့အခောက်ကလချူရည်လို့ရတယ်ပေါ့နော်ဆိုတော့အစည်းအဝေးပေါင်းများစွာဆွေးနွေးပွဲပေါင်းများစွာလုပ်ခဲ့တယ်ဆိုပေမဲ့လို့အမျိုးသမီးပါဝင်မှုကတော့ဒီ quantity အရကြီးမယ်ဆိုလို့ရှိရင်တော်တော်ကိုလက်ချိုးရတဲ့ရေလိုရတဲ့အရေးအတွက်မျိုးဖြစ်တယ်။ကျမဟိုလက်လမ်းမီလိုက်တဲ့တဲ့ပုံတွေထဲမှာတော့900ခိုင်နှုန်းလောက်မှာပဲအမျိုးသမီးပါတဲ့တဲ့ပုံတွေတွေ့တယ်ပေါ့နော်။ဒါတောင်မှပဲခုနပြောခဲ့သလိုဟိုရခိုင်နှုန်းကအင်မတန်မှနည်းတယ်။ဆိုတော့ဒါကဟိုဒါ quantity နဲ့ကြည့်တာ။ဆိုတော့ quantity တောင်မှဒီလိုဖြစ်နေတယ်ဆိုလို့ရှိရင် quality ကတော့ကျွန်တော်တို့ဟိုအများကြီး reflect ဖြစ်ပြီးသားဖြစ်တယ်ပေါ့နော်။ဆိုတော့ input ပေးရတဲ့ channel ကဟို participation meeting participation ဖွင့်ထားရင်တောင်မှတခါတလေ quality participation မျိုးမဖြစ်နေတတ်ဘူး။ဆိုတော့အခုလိုမျိုးအမျိုးသမီးတွေ quantity အရတော့မပါတော့ဘူးဆိုလို့ရှိရင်တော့ quality ရတော့ကျမတို့ပြောဖို့မလိုတော့ဘူးလို့မြင်နေပေါ့နော်ဆိုတော့ဒါဟိုအစောပိုင်းတွေမှာရှိခဲ့တဲ့ challenge တွေပေါ့ဆိုတော့ဒါမဲ့အကြောင်းရင်းတော့မျိုးမျိုးဖြစ်နိုင်ပါတယ်ပထမဆုံးတစ်ခုကဒီနိုင်ငံရေးနဲ့ပတ်သက်တဲ့ကဏ္ဍတွေမှာဒီအမျိုးသမီးတွေရဲ့ပါဝင်မှုကဟိုတိတ်ပြီးတော့အခရာမကြဘူးလို့ခံယူကြတဲ့ mindset အပိုင်းလေဟို
perspective ไปในเช่นไหนเนี่ยจะ change ใช่ไหมเว้ยชั่วโมงสีมาชั่วโมงเช่น society โอเคใช่ไหมสรุปสิ่งโอ้ในเชล่ามีอะไรบ้างที่ในงานยี่เนี่ยเป็นเอาอุตส่าห์อุยเพื่ออะไรขันขันอะไรมาที่แกยี่จีเจ้าอย่างไรส่วนนี้เราไม่สุดเลยใช่ไหมมีอุตมีดีป่าวเหมือนกับยี่ป่าเดี๋ยวมาป่าวสุดระกูเราโอ้เทมเซนซาร์เดอันนี้ช้าแล้วที่กูชั่วโมงยาวมีแค่เอาตัวอย่างก่อนเนาะสุดมีอุตมีสุดที่ process ดีมามีอุตมีดีป่าวเหมือนมากกว่าเพียงแม้มีอุตมีดีป่าวเหมือนมากกว่าเพียงแม้สุดเลย contribution กูจำพูดทางพี่รอพี่ขอเลย channel มีเลยจมารู้มาจุยยาเร่จะไปสิ่งตัวจะไปเนี่ยเช่ามาเว้ยมีอุตมีเรียดีนี่เส้นเนี่ยมียังใส่ยาเร่ดีกว่าอุตส่าห์ไปพิชญาเร่จะตั้งนาฬิเช่ามาที่ในงานยีเนี่ยใส่เนี่ยอุศิอุยเว้ไปมาจารอจะมีอุตมีเรียนี่ยาติมหูสุเร่มันเสร็จเลยสิเกเรบุโนจะมีอุตมีเรียโกรังก้าเลยเว้ยเอริกขาดงก้าสุรุชิมปุสูรังก้าจมารู้ที่ปีป้ากูยาวตัวเด็กเขาส่งดีไปที่กาสุนวิจาระที่เจ้าด้วยมีอุตมีเด็กกาที่บูรากูคูบิโดปีป้ากูตัวปีตัวยาเด็กอุส่งอุยมุกไปมาชีเดตุริกาไอ้ที่ตัวยาเด็กเช่นมาตัวปูบิโดนับจาระที่มาลุกย่อรู้ยาเลยสรอถ้าฟิสิกอลเชลเลนจ์ชิเคเร่ตัวจำลุเลยที่มีอุตมีเด็กป่าวมุกาลิมิตเช็คเคราเลยดาพี่นายเนี่ยลูกมาใช้เสร็จไปแล้วต้องตายอะไรก่อนเนาะสรุปคู่กับที่ฟิตดราฟต์กูจมารู้ทราบสูนุยจาระกันนี่แม่ชีตัวบีบที่อันนั้นเต็มมุกเช่นมาพี่เข่งเรียกกูวิการากเรียมากูกับที่ยังใช้ยี่เช่นเนี่ยเปลี่ยนบ่ NC implementation เช่นเนี่ยเปลี่ยนกูที่เช่นมีตาดีเทมามีตาเสียมาสูสีบีดอที่ Chilean Constitution กูเปลี่ยนบีดอ revise แล้วเดี๋ยวเช่นนี้ก็ชี้นี่แก่เลยสรุปมารู้ที่ปีบ้าก็เป็นอย่างเช่นเดียวกันเลยพี่ขอบีดอมาสูนุ่ยเลยทั้งปีเนี่ยสูบีดอตัวอะไรสรุปดีนักไปมาจ้ารอมีตั้งมีเด็กกูพี่ขอเรื่องการเรียนอาชีพกูบีดอเพื่อนมาเลยไล่กูพี่ขอเรื่องเพียงกูที่เนี่ยส่งต้องเสียค่าน้องเราดูปาร์ตี้เนี่ยสูเดดีมัวยะมีอะไรอัพเช่นรวยกูละขันจาเร่ 30% กูยินยอมบีดอที่พี่เสมาปานายบุกูดอพี่ขอจาเร่ก่อนเนาะแต่นัทาวเซชเราเปรียสับบีดอแต่เราพี่ขอจาเร่ทำไมจมารู้ที่สิเวตตมยามามาที่มีตุ้มมีดีป่าวมุกะสับบีดอเอ็มจามันเนี่ยนี่บาตีเดแต่เจนนะเจนแต่เดทำไมนับไปคอนสิสเทนซีชิชิป่าวในนากะจมารู้เนี่ยนี่เราดูยาเลยสรอชั่งเลนจ์ก็เรามีมีอุปนัยเนี่ยบ่เนาะสรอตัวเองพัฒนาชั่งเลนจ์เล็บชั่งนัยเดี๋ยวจะช่วยส่วนมูดีมาจารอที่มีตุ้มมีดีอันนี้เนี่ยก็ที่meeting ดีมาเช่นที่ป่าวในบูสโลชันsingle ชิ้นนี้เนาะในบูสินที่ดีเลยรู้เปล่าไหม so intention ชิ้นนี้บูสโลชันตัวเนี่ย intention แบบในตัวมีตาสุก้า support กางๆในนั่นแหละมุ่งพิมพ์ในบูสโลชันจมารู้ก็จะไปมาต้องขาเราสิเวจายาเลยสรุปจะไปต้องขาเราสิเวกูเนี่ยเรื่องป่าวในบูตัวจารู้ตัว challenge ปมโยชีลาเราตัวยาเลยสรุปงาเข้าเราสิเวเพียงจะเข้าเราไปตัวป่าวในนั้นเราจมารู้ตัวยาเลยเนาะสรุปดาลีก็รู้จมารู้เรื่องเส้นมาชินิดchallenge ลีดูจมารู้สิ่งต่างๆจะไปเจสุติมาเลยเจสุติมาเลยใช่ไหมแต่ส่วนที่ก็ยังมีอุดมีสิ่งประการเดียวใช่ไหมมุ่งจะมาเลยที่เป็นพิเศษใช่ไหมสมัยเมื่อเมื่อคนอะไรที่เนี่ยที่เชื่อว่ายิ่งสวยที่สมัยสิ่งที่ยากเลยเขาเลยเนาะสุดาที่เขาจะสมัยนับไปแล้วที่หัวเลยคู่ส่วนที่ที่เนี่ยเช่นเช่นผู้ป่าวยิ่งสวยมุกพิเศษงานเลย SCCD platform เอาการในตอนนี้จะรับสิ่งเดียวเลยโอเคครับที่หาเลยกูเลยที่สมัยเราเนี่ยสิ่งที่เรื่องเนี่ยพิเศษไปแบบเยอะจะไปผู้โอเคไหมครับso jor greeni ma ka jor di stock ta chain wa no food drug ro shi twa bi stock ta chain di kine principle chi ka udi chan wa no mu chan sit di tha bi wa no da le a di stock ta chain jaw yee swe nya ma su ni le atika ka tai da le ne kai a su bi par bi wa no pro jor ro di myu ti mi su phat par de lu nye su phat par de ya phat lu mu phat si par de lu di na ngai yee par di le par wa no so na ngai yee par di lu pyo yin ne di lu ma par di wa no a di ka la ro ga bo atika jor ro di le a che sai na ngai yee par di ni par tha ro เนาะสรุปด่านนี่จมารู้ยีสวยละแค่ดาสรุปถ้าหมู่จันทร์ที่ถั่วละแค่อยู่ป่ะสรุปด่านแลอานามาเต็งขิงกาละป่ะเนาะสรุปจมารู้สรุปถ้าหมู่จันทร์ถั่วชิปโพตั่วเนี่ยมาจมารู้ดี SCCB เนี่ย
ူပေါင်းဆွေးနွေးမှုတွေလောက်ဆောင်တာရှိတယ်ဗောနော်ဆို SCCB ရဲ့ channel အောက်ကနေကျမတို့ဒီနယ်အလိုက်မှာအာဖွဲ့စည်းပုံချေကရေးဆွဲရေးကော်မတီတွေရှိတယ်ဗောနော်ဖွဲ့စည်းပုံချေကရေးဆွဲကော်မတီနဲ့ကျမတို့အတူပူးပေါင်းပြီးတော့မှဒီနယ်တစ်ခုချင်းစီအလိုက်မှာဗောနော်ဘလို့ဖက်ဒရယ်မှုနဲ့ရေးဆွဲကြလဲဘလို့ပြတ်ထန်တယ်လဲဘလို့အခြေခံစစ်ဆေးချက်ကသွားတယ်လဲဆိုတာဒီနယ်မှာကျမတို့အပြန်အလှန်လေ့လာမှုတွေလုပ်တယ်အပြန်အလှန်သင်ယူမှုတွေအလောက်ရင်းနဲ့တကယ်နဲ့ထက်မှာပဲကျမတို့ဒီနယ်နဲ့ kait နေတဲ့အာကျမတို့ဖွဲ့စည်းပုံချေကဥပဒေမှုကြောင့်ရေးဆွဲထားတာရှိတယ်ဗောနော်အာဒါတစ်ခုပေါ့ဆိုတော့အာဒါပေမဲ့လည်းအမအမျိုးသမီးတို့အမျိုးသမီးပါကိုကြည့်မယ်ဆိုရင်တော့ကျွန်တော်လူငယ်နဲ့အမျိုးသမီးစုဖွဲ့ရဲ့အရက်ဖက်စုဖွဲ့ကနေဆိုရင်တော့အမျိုးသမီးပါဝင်မှုကတော့အကောင်းတယ်ပေါ့နော်အကောင်းတယ်ဒါပေမဲ့လည်းခုနဒီနိုင်ငံရေးပါတီစုဖွဲ့နဲ့ဒီတိုင်းသားလက်နက်ကိုင်အစုစုဖွဲ့ကနေအမျိုးသမီးကိုစားပြုပါဝင်မှုကတော့စင်ခေါ်မှုအများကြီးရှိနေသေးတယ်အရင်နဲ့အကန့်အသတ်ဖြစ်နေသေးတယ်ပေါ့နော်ဒီအတွက်လည်းကျွန်တော်တို့ဆက်ပြီးတော့မှအကျိုးစားရမှာဖြစ်တယ်ဆက်ပြီးတော့မှတိုက်တော့ဖူလူအပ်ပြီးတော့ပါတီမှာရှိတဲ့အမျိုးသမီးတွေလည်းကျွန်တော်တို့ဒီထက်ပိုပြီးဒီနိုင်ငံရေးဖြစ်စင်မှာပေါ့နော်ဖက်စကူရေးဆွဲဖြစ်စင်မှာပုံပေါ်လာတော့ကျွန်တော်တို့ဆက်ပြီးတော့တောင်းအားပေးရမယ်အာဒီစီအိုလို့ဆောင်မှုတွေလုပ်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါတော့နောက်အန္တတိတ်ပီကာလာပေါ့နော်အခုလက်ရှိပေါ့နော်အခုလက်ရှိမှာဆိုတော့ကျွန်တော်တို့အာဂရီနီတီရဲ့ဂျာကာလာဖက်စကူအစီအမံpossible check out ဒီအစီအမံပေါ့နော်ရေးဆွဲဖို့တက်တင်နေတယ်ပေါ့နော်ဆိုတော့ကျမတို့အားလုံးလက်တိမှာပါကျမအနာသိပြီးနောက်ပိုင်း April မှာကျမတို့ KSCC ပေါ့နော် Green Energy တိုင်းပြည်ခန့် Council ဆိုပြီးတော့မှဖွဲ့စည်းခဲ့တယ်ဒီ KSCC မှာဆိုရင်ကျမတို့2020ရေကောက်ပွဲကနေပြောမှရေကောက်ခံလူတော်ကိုယ်စားလှယ်ပြီးပါတယ်ပေါ့နော် NLD အောင်ဝင်ဖြစ်တယ်ပြီးနိုင်ငံရေးပါတီပါတယ်ဒီကျမတို့ဒီတိုင်းတလဲတကိုင်အစုတွေပါတယ်ပေါ့နော်ပြီးတော့ရက်ဖက်ဖက်စီလူငယ်အမျိုးသမီးအစုအဖွဲ့ပေါ့နော်တတိပညာရှင်တွေအားလုံးပါတယ်ပါတဲ့အကောင်စီတို့ဖက်စီခဲ့တယ်ပေါ့နော် KSCC ဆိုပြီးတော့ကျမတို့ဖက်စီခဲ့တယ်ဆိုတော့ကျမတို့ KSCC ရဲ့လုပ်ငန်းအထက်မှအဓိကလှုပ်ဆောင်ရမယ့်အထက်မှဂျာကာလာပြည်နယ်ရဲ့ဖက်စီပေါ်အစီအမံရေးဆွဲရေးကိစ္စပါတယ်ပေါ့နော်ဆိုတော့လက်ရှိမှာကျမတို့ဂျာကာလာဂရီနီဒီရဲ့ဂျာကာလာဖွဲ့စည်းပုံစီမံရေးဆွဲဖို့အတွက်လုပ်ငန်းကော်မတီကိုဖွဲ့ထားတာရှိတယ်ပေါ့နော်လုပ်ငန်းကော်မတီကိုဖွဲ့တယ်ဆိုတော့လက်ရှိလုပ်ငန်းကော်မတီကနေအခုလုပ်ငန်းကော်မတီမှာဆိုလည်းအမျိုးသမီးပါဝင်မှု90ရာခိုင်နှုန်းလောက်ပါရှိတယ်ပေါ့နော်ဆိုတော့ကျမဆိုရင်လည်းဒီလုပ်ငန်းကော်မတီထဲမှာအခုအပါဝင်ဖြစ်တယ်ပေါ့ဆိုတော့ဂရီနီကလက်ရှိနေထားတော့ပါဝင်မှုတော့အကောင့်နေတယ်ပေါ့နော်အမျိုးသမီးတွေနဲ့ဆိုတော့ကျမတို့အခုနေထားမှာကလုပ်ငန်းကော်မတီကနေပြီးတော့ကျမတို့ KSCC ကနေပြီးတော့မှဂျာကာလာpossible စီမံနဲ့ပတ်သက်ပြီးကျမတို့ပညာဥပဒေပညာရှင်စီဗီကနေကျမတို့လေ့လာနေတယ်ပေါ့နော်ဒီပြိုင်နဲ့ထဲမှာပဲအဲကျမတို့ဒီနယ်ရဲ့တိုင်းဒေသနဲ့ကိုင်ထိန်ချုပ်တဲ့ဒီဒေတာမှာပေါ့နော်တိုင်းဒေသနဲ့ကိုင်ရဲ့ဘယ်လိုမျိုးပုံစံအုပ်ချုပ်စီမံမှုနဲ့လွှတ်တယ်လဲဆိုတော့သူတို့ရဲ့ဖွဲ့စည်းအုပ်ချုပ်ပုံစံလည်းကျမတို့လေ့လာနေတယ်ပေါ့နော်လေ့လာပြီးဆိုရင်တော့ကျမတို့ဒီအာအဲ့ဒါငူကြရေးဆွဲရတော့မှာပေါ့နော်ငူကြရေးဆွဲညမှာပေါ့ဂျာကာလာ possible ချေကဥပဒေစီမံရေးဆွဲညမှာဆိုရင်လည်းအန်ယူစီစီကနေရေးဆွဲထားတဲ့ချက်တူပေါ့နော်ဒီဂျာကာလာဖက်စကိုချီကုန်းတွေစီမံကိုလည်းကျမတို့မဆက်ကျင်ပဲချုပ်တော်ချက်တွေကကျမတို့ပြန်ပြုတ်ပူကားရမှာဖြစ်တယ်ပေါ့နော်တပြိုင်နက်တည်းမှာပဲကျမတို့စတုတ်ထအချိန်မြောက်အာမူချမ်းပေါ့နော် Greenity ရဲ့စတုတ်ထအချိန်မြောက်ဖက်စကိုချီကုန်းတွေမူချမ်းကပါဝင်တဲ့အချက်တွေပေါ့နော်တင့်လျော်တဲ့အချက်တွေလည်းကျမတို့ပြန်ပြုတ်ပူကားပြီးတော့ရေးဆွဲသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါလက်ရှိကျမတို့ Greenity ရဲ့ဖက်စပုံရေးဆွဲရေးအချိန်တွေမြောက်နေတဲ့အဆင့်ဖြစ်တယ်ပေါ့ကျေးဇူးတင်ပါဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်။နောက်ပြီးဒီမြန်မာအမျိုးသမီးများအဖွဲ့ချုပ်ကနေပြီးတော့ဆရာမပုံးရဲ့အနေနဲ့ကတော့ဒီအဓိကကတော့ဒီ SCCB platform အောက်ကနေပြီးတော့တိုင်းရင်းသားတွေပြည်내ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ပူးပေါင်းရေးဆွဲရေးကဏ္ဍကိုဒီဆရာမပြည်တလောက်ဘယ်လောက်ချစ်ရှိပြီလဲဆိုတာလေးကိုဆရာမအနေနဲ့တင်ပြပေးပါဆရာမ။အမှန်တမ်းပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီ process အောက်မှာဟိုအမျိုးမျိုးဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကတော့ဟိုမပါဝင်နိုင်တဲ့အနေအထားမှာရှိရဲ့ဒါ့ပေမဲ့လို့ခုနပြောလို့မွင်ဂျလာတို့ပြောသလိုဖွဲ့ဝင်ဖွဲ့စည်း WB ရဲ့ဖွဲ့ဝင်ဖွဲ့စည်းတွေကတော့သူဟာနဲ့သူပါဝင်နေတဲ့အပိုင်းတွေတော့အများကြီးရှိရဲ့ဗောနော်အမဲ့လို့ဟိုအမျိုးမျိုးဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကတနိုင်ငံလုံးအတိုင်းအတာမှာfederal democracy constitution ပေါ်ပေါက်နိုင်ဖို့အတွက်ပုံမူပြီးတော့မှပါဝင်ပြီးတော့မှဖွဲ့ဝင်ဖွဲ့စည်းတွေကတော့သက်ဆိုင်ရာသူ့ပြည်နယ်နဲ့သူပါဝင်နေတဲ့အပိုင်းတွေတော့အများကြီးရှိတယ်။ဆိုတော့သူ့ပြည်နယ်မှာပါဝင်နေတဲ့အခါမှာပြည်နယ်တွေရဲ့လုပ်ပိုင်ခွင့်တွေနဲ့ပတ်သက်ပြီးတော့မှဘယ်လောက်တိုင်းတာထိလုပ်ပိုင်ခွင့်တွေရှိတယ်ပြည်သူရှင်အမျိုးသမီးခွင့်
အမျိုးသမီးတွေရဲ့အဲဒီအခန့်ကဏ္ဍဘယ်လောက်ထိရေးကြီးတယ်ဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့မှတော့မြန်မာဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကပို့ပြီးတော့မှအာဟိုလှုပ်ဆောင်တဲ့အပိုင်းတွေပို့များတာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျမတို့အနေနဲ့ဒီ state constitution အတွက်ပဲထည့်သွင်းစဉ်းစားတာမျိုးမဟုတ်ဖက်နဲ့ federal democratic constitution ပေါ်ပေါက်နိုင်ရေးအတွက်လှုပ်ဆောင်တဲ့အခါမှာအာစင်ခုံမှုတွေအများကြီးရှိတဲ့ဟာကိုကျမတို့တွေ့ရတာပေါ့နော်အဓိကစင်ခုံမှုကဘာလဲဆိုလို့ရှိရင်ဒီလူမျိုးကြီးဝါဒတွေကိုဟိုမဖယ်ရှားနိုင်သေးတဲ့ခံယူချက်တွေအတွေ့အခေါ်တွေယူဆတွေအများကြီးရှိနေတယ်ဗောနော်အများကြီးရှိနေသေးတဲ့ဟာကိုကျမတို့တွေ့ရတယ်အထူးသဖြင့်ဒီလူမျိုးကြီးတွေကဘယ်လိုမြင်လဲဆိုတော့ဖက်ဒရယ်လို့ပြောလို့ရှိရင်ဥပမာဗမာဆိုလို့ရှိရင်ဟာဗမာမဟုတ်တဲ့တိုင်းရင်းသားတွေကဖက်ဒရယ်လို့ပြောလို့ရှိရင်ဟိုတောင်းနေကြတယ်ဗောနော်ဟိုသူတို့ကရောဘာပြန်ပေးမလဲဆိုတော့စင်စားချက်တွေကရှိနေတယ်ဒေါန်ဆန်းစုကြည်ကစားအဲ့လိုစင်စားတဲ့အပိုင်းနဲ့အများကြီးရှယ်တကယ်တကယ်ကဘ ᱹ ဒုကိုဘ ᱹ ဒုစီကနေမှကျမတို့ကတောင်းဆိုနေတာမဟုတ်ဘူးကျမတို့မှာမူရင်းအခွင့်အရေးကရှိထားပြီးသားဖြစ်တယ်အဲ့မူရင်းခွင့်အရေးတွေကိုလက်တွေ့ကြကြလွတ်လွတ်လပ်လပ်ကျင့်သုံးပိုင်ခွင့်ရှိအောင်ကျမတို့ကတိုက်ပွဲဝင်နေတာဖြစ်တယ်တော်လှန်နေတာဖြစ်တယ်ဆိုတော့ဟိုတိမ့်စီးတဲ့လူရှိလို့ပဲဟိုဖိနှိပ်တဲ့လူရှိလို့ပဲအဲ့ဖိနှိပ်နေတာကိုတော်လှန်နေရတာဖြစ်တယ်ဗောနော်အဲ့လိုပဲတခြားလူမျိုးဆိုလို့ရှိရင်လဲဥပမာရှမ်းပြည်နယ်ဆိုလို့ရှိရင်လဲရှမ်းပြည်လို့ပြောလို့ရှိရင်ရှမ်းတကြီးပဲပိုင်တာမဟုတ်ဘူးဗောနော်ကျမတို့အဲ့ဒီရှမ်းပြည်နယ်မှာရှိနေတဲ့တိုင်းရင်းသားတွေကအဲ့ဒေတာအဲ့နေရာမှာကြက်စားလာခဲ့တာဟိုတမိုင်းချောင်းတစ်လျှောက်ရှိတယ်သူတမိုင်းနဲ့သူရှိတယ်သူတို့မှလည်းပဲခုနဟိုဖက်ဒရယ်လို့ပြောလို့ရှိရင်သူတို့မှလည်းပဲမူလအခွင့်အရေးတွေရှိထားပြီးသားဖြစ်တယ်အဲ့ဒီမူလအခွင့်အရေးတွေကိုဘုဒ္ဓစီကနေတောင်းလို့ငါတို့စီကနေတောင်းလို့ဆိုတော့အမြင်မျိုးကမရှိသင့်ဘူးဖယ်ရှားသင့်တယ်အဲ့ဒါနံပါတ်1အချက်အစဉ်ခေါ်မှုတွေကယနေ့အချိန်ထိမဖယ်ရှားနိုင်သေးတဲ့အခြေအနေမှာရှိတယ်နောက်နံပါတ်2အချက်ကဗာမြင်ရလဲဆိုတော့ဖို့ဝါဒကြီးစိုးနေတဲ့အတွေ့ခေါ်ယူဆတွေအများကြီးရှိနေသေးတဲ့ဟာကိုကျမတို့တွေ့ရတယ်အဲ့ဒီ constitution လို့ပြောတဲ့အခါမှာတန်တူရေးကိုကျမတို့ကပေါ်ဆောင်နိုင်ဖို့အတွက်ကအရင်အရေးကြီးတယ်တန်တူရေးလို့ပြောတဲ့အခါမှာအပြည့်ပြည့်စုံတဲ့တန်တူရေးဖြစ်ဖို့လိုအပ်တယ်ကိုပိုင်ပြတန်းခွင့်တွေတိုင်းရင်းသားတန်တူရေးကိုပြောရမှာဖြစ်တယ်လို့တစ်ဖက်မှာဒီဂျာမတန်တူရေးတန်တူအပြည့်ပြည့်စုံတဲ့တန်တူရေးတွေကိုပြောရမှာဖြစ်ပါတယ်သို့မှတာရင်ကျမတို့ဒီ community ထဲမှာတဟဇာတာဖြစ်နိုင်ဖို့အတွက်ကျမတို့အတူတူကလှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးဟိုကျမတို့ရဲ့ community မှာဘယ်ဖြစ်ဖြစ်ဒီဥဆောင်နေတဲ့ခေါင်းဆောင်တွေမှာပဲဖြစ်ဖြစ်ဖိုဝါဒအတွေ့အခေါ်အယူဆတွေပက်ထရီယာကီကရှိနေသေးတဲ့အခြေအနေမှာအဲ့ဒန်းတူရေးတွေကိုတော့ပြောတဲ့အခါမှာအခက်အခဲတွေအများကြီးကြုံတွေ့ရတာကိုကျမတို့တွေ့ရတယ်။ဟိုယနေ့အချိန်ထိခုနဒီတင်းယူမှုနဲ့ဒီဒီပြောသွားတာပေါ့နော်။အမျိုးသမီးတွေကပါဝင်လာတာစ조사လာခဲ့ပြီမြင်လဲယနေ့အချိန်ထိ challenge တွေစိန်ခေါ်မှုတွေအများကြီးရှိပြီးတော့မှယနေ့အချိန်ထိမပါဝင်နိုင်သေးတဲ့အခြေအနေမှာရှိတယ်ဆိုတော့ဥစားဒီဟိုတစ်ဖက်မှာကြည့်မယ်ဆိုလို့ရှိရင်တော့စိန်ခေါ်မှုတွေကိုမကျော်လွှားနိုင်သေးလို့အဲ့ဒီဖိုဝါရတွေကရှိနေသေးတဲ့အခါမှာတချို့အခန်းကဏ္ဍတွေမှာအမျိုးသမီးတွေအတွက်ပြေပင်မှုတွေဖြစ်သွားတတ်တယ်ဆိုတော့ဥစားမျိုးကိုကျမတို့သတိထားမိလာတာပါနော်နောက်တစ်ချက်ကကြတော့ဒီconstitution ရေးဆွဲတဲ့အခါမှာအဓိကအားဖြင့်ဟိုကျမတို့နိုင်ငံမှာကမတူညီ diversity ကအရင် diverse ဖြစ်တယ်အဲ့ဒီ diversity ကိုဘလို့ဟိုအများတန်းပေါ့နော်ကျမတို့နိုင်ငံမှာကဟိုတခုခုဖြစ်ပြီးဟဲ့ဆိုလို့ရှိရင်ဒီမြန်မာတပ်မတော်အနေနဲ့ကဒီစစ်တပ်အနေနဲ့ကတလျှောက်လုံးမှာဟို rule and divide ကိုအများတန်းတုံးခဲ့တယ်ဟိုအများတန်းတုံးခဲ့တာဖြစ်တဲ့အတွက်ကြောင့်ကိုစီလုံးညီညွတ်မှုဆိုတော့ဟိုအမြင်ကိုဟိုဟာပြည်သူလူထုတွေကြားထဲမှာဝေဝါးစေတယ်
โอ้สีลงนี่ยิ่งหูรูปเยาว์เช่นทิ้งสีช่องแต่ช่องรูปพี่เอาเล่ายามันสุดเลยมีนี่ก็สิ่งนี้แต่ก็สูงเช่นเอารูปมาเข้าบ่าวสีลงนี่ยิ่งหูเอารูปสินค้าไล่เด็ดด้วยจังหวะแต่พม่า diversity กูเปลี่ยนไปแล้วมาโอ้ที่เอาที่ใครตัวได้หามีอะไรก็มีอะไรสิ่งจะมาเรื่องไหนมาอุบมาเรียมีอะไรตระการีมีอะไรสิ่งเอารูปมีตระการีมีอะไรสิ่งแบบพี่เด็ดด้วยจังหวะยันเนี่ยเช่นที่ไอ้สีลงนี่ยิ่งหูรูปเยาว์ไล่ด้านเนี่ย diversity กูลิลูชูไล่เดอันนี้ถ้ามาชินิดเดียชินิมาเซ็งคอมูเดียมีอะไรด้วยเดด้วยอะไรบ้างเนาะขณะนี้จะเอาชิโนะตีสิเนี่ยจะมาสุนุยลูบาร์เลยนักเรียนก็จะรู้จะมารู้เลยคุณอาเปียวเลยดี minority within minority ดีกี่สาบ้างเนาะลุมยงเอ๋ยดีคุณยี่เนี่ยเป็นตัวบีโรมาพี่อาจารย์นายพูดด้วยจะมารู้สุนุยเดียข้ามาแต่ชั่วลำคันเนี่ยยาริมยาอิชิฮาวด้วยอะไรอายุสาริกาโอ้ฟัดระเชคามูลูกเบี้ยวไปมาเลยมาดูนี่เลยอายุสาริเนี่ยสาดินซึ่งจะลาเรียกมาอาณาติเมียเรียอาณาญาเรียอยู่โอบรมมาเชคามรมมาซึ่งจะลาเรียกมาดีมายนอร์ดีกิสาริกูแทนด้วยมซึ่งจะนี่เลยโอ้กิสาริเลยมียาอิโอ้แค่เรื่องจงด้วยอะไรสิ่งข้อมูลเรื่องจงด้วยอะไรสุดแล้วสาวจะมาเรื่องมีอะไรช่วยมาในงานนี้เนี่ยก็แต่ชาวโลกโอ้ FCDCC Constitution ยี่สิบเรื่องข้ามาเลยมีอะไรช่วยมาในงานนี้เนี่ยก็ป่าวินแค่เรื่องป่าวินแค่รับที่เรื่องจังหวัดที่นั่งยี่สิบเจ็ดชั่วมาเรื่องข้างงานนั้นได้ไหมมีดมีดีป่าวินมุกยาชีอังโลสุรมาจันทร์โกดาวตั้งสุราแค่ละตัวโตเลี้ยวจากแค่บีถ้าแม่ยังเนี่ยเช่นที่จวารุนัยงันดีจันทร์โกดาเนี่ยพัตตาปิโรมาอคาวเทมพอนันตีเรกิสาพอนอคาวเทมพอนันตีเรเชนีมาชินีตีเรวันนั้นดาวจิจิอาพิเศษคมุเนี่ยสาวจวารุนยุดมีเรียดีลูทูเรเนี่ยดูพิจารณาเรจอร์วาลาเรดูเป็นเมลูจวารุยยิมันเชปันได้ไม่เอาไหนได้บูสุดแล้วสากาตตีชินีบาร์เรบอกอันนี้มีค่าแค่ดีกูดีหน่วยอุตโตนายมาจมารุรีก็จอล้วนายลิงแม่ลูกเหนียวเล่นไปเลยลุงเอรีเมียเมียส่งพิจารณามาได้ขั้นกันได้มาเมียเมียปาลาเรสูชินอคุณแค่แค่ดีกูจมารุตพี่พี่เนี่ยจอล้วนายลิงแม่ลูกจมารุยุ่งจีบาร์เลยเอาเชื่อสุดมาเลยเชโอเคบาสมาพี่พี่ส่งส่งสื่อไปตลอดเชื่อสุดมาเลยสุดาดีนักเชื่อเชื่อในนี้กันเนาะเพราะเนาะดีปีนี้พี่สิบองเชื่อกันอุปเดมุจันยิ่งสวยกันน่าดูมาอันนี้ต้องมีขั้นกันได้กับเราที่อายุจีเดลีบ่เนาะนับปีต่อเลสิพี่สิบมาอันนี้ต้องมีขั้นกันนั่นแหละอันนี้ต้องมีจูซี่วัตถุเป็นเส้นสามุดมาดีบลูอักเคนเส้นข้อมูลด้วยชิ้นนี้เลยดีลูอันนี้ต้องมีขั้นกันได้อันนี้ต้องมีจูซี่วัตถุจูเรนี่มาThe sorry. Dilu, amu temi, akang kandan, amu temi chusi palu, yore akama ba, barega di gapimale. The substance called jangya by my vipi, the bini, principal chicka, but the usual kissing called the process of by my vipi bono. So the chale gule, semar bung the bejabao. So, jama anene, butuma song the.Kachin Women's Association kan if you sema moni li ko pertama song pe ko chin ma le okay so ro adika di amyo thami pawin yi bo no amyo thami ri ye akhan kan da lo pyo de a chain ma naingan dai ma nyia dai ma ain thaw ma be phit phit bo no amyo thami ye akhan kan da ka doมาปามาพี่ไอ้ยี่จีเร่ไอ้ยาพี่เต้สุราคลีลิวมีอะไรยังดอมะอเมียขังกันนับเราไอ้ยี่จีเลยสุเรฮาบอโนดามีดมีดีขังกันนักไอ้ยี่จีเร่สุเรฮากูมีจุยาระบอโนปีโลเชียนมีดมีดีบ้าจังยี่จีเร่ขังกันนับมาปาดเลยสุรามีดมีดีดาวเซียนายเนี่ยส่วนยี่ตาโรนกูกระดีกับที่มวยลากระดีกับอเมียสูมาชินีเดอชินีคุปเชเดพี่ลูชิยินดีอเมียดมีเดเยลูซองมูริบอโนดาสติมาคันควยมูริอปาเวนอเมียดมีปาลาเด
ที่คอมเมดี้มาเว็บเพียบเรื่องมุอะไรเอาไว้ลูกชายมุอายาตะคุกคุมาเว็บเพียบอามิวตุมิวเรียป่าวเวนเชงการอเพียบเพียบส่งเนี่ยอาเชโกโอบิโอเพียบส่งใครเสียละบ่เนาะแล้วจะมุอามิวตุมิวเรียขังกันได้ไหมอายจีเรศูเรหากูยังทบยาชนะสรุปที่นั่งงานเนี่ยชีบิโรPure solution, the constitution, a yejide, Nanga the Nanga ma, a ye chiso ne, alo a dra. Then do ye, Pilosian, the Amya da ye will post on Bere Hagaro constitution pites or alo, oh, lecantabi da pite, the gale, hold it. So raw, Pine rima, she met the Pine ne, but the constitution mono, I did him a solution, like Kuna Biodalu, a mute meeting yet a kanganda go.ดีดีช้าช้าเนี่ยเทมทาบูดีอ่ะขังกันดากูลงว่าไม่เปลี่ยนท่าเลยป่าวเวมุมชิบูสุลุษินีชิลลามะนั่งอ่ะโจซีบัวเลยพิลุษินีพุ่มพิวตัวเต็มมือเลยบลูบิอมเลยดีปีนี้เอายาโยดีซีบัวเอายาโยพิลุษินีจัมมาเอายาโยไม่ส่งเลยมาเลี้ยหามือเลยพิลานั่งในสุเรฮาบอนอ่ะสุรอดีมีดมีปฏิสเปชันอ่ะคุณจะมาโรดีมีดมีอ่ะพอดีมีดมีเยทูรีพยานี่เด women participation บ่เนาะมีดมีป่าวเยี่ยลูกพยานี่เฉยมาจะมาโรกาดีได้มีดมีเรื่องตัวทายบีว่าป่าเร่อะไรมีดกูไปพยานี่รำบ่เนาะที่มีเนฟูสุเรฮาบ่แต่เก็บพี่ส่งเนี่ยมีดมีเรื่องป่าวเองส่วนเวมุเนี่ยดีแต่เก็บเอาเฉยมาพี่เนี่ยเนี่ยเฉยเนี่ยรู้กูทบยาพยานี่เตรียมด้วยไหนเนี่ยส่งเพื่อเช่าในเนี่ยมีดมีเรียกขังกันนะกู participation สุดเลยฮะกูจะมารู้กันต้องส่งนี่รับเช็ดเดียวนี่รับเช็ดเดียวแต่เป็นแม่ลงแค่เรื่องเชิงเลยมาที่มีดมีเอ้ยเป้าเวมุกูยารู้อาเพื่อต้องได้ท่าเรือหาขันอยู่ท่าเรือหาเรื่องก็ที่มีดมีเรียกชื่อเรียกมีดมีเสียยาวกันเนี่ยชื่อยาวเล่าออกมาชื่อเนี่ยบาลาสุดเลยฮะแต่เป็นแม่ที่มีดมีเรียกจีไรเดียเช่นมาเอจูรีลาพี่ลูกเชื่อว่าทำไมฉันได้รู้เรื่องล่ะบ่เนาะสรุปดิมีดมีดเลยแข่งกันได้ก็ที่ส่งเจ้าชายเนี่ยมาทายเนี่ยมีดมีดเลยก็เนี่ยเลยสรุปดิมีดมีดเลยแข่งกันได้ก็ที่มีเดินไล่ลูกเชื่อที่นั่งอ่ะจู่ตามก็ที่มีด้าซูเอเย่พี่ลูกเชื่อแต่ก็ยังที่คอมมูนิตี้บ่เนาะเอเย่ที่อารมณ์มาบ่เบี้ยวเจ้าส่งพวกตัวก็ที่คอนสติทูชันมามีดมีดเลยที่ป่าวเองส่วนเวมุ input บ่เนาะยี่จีเรศูเรฮะกูส่วนเวชเนี่ยลูกจีสุดมาเลยโอเคโอเคสบายจีสุดมาเลยถ้าส่วนเองที่เจ้าอย่างเนี่ยปัตตพิโรดีแค่ยังมีอุตมิสิยมบักันเนี่ยเจ้าเสมาหมุนจิลาเลยเสมาส่วนเวไปบ้างเช่นโอเคบ้าเช่นจำารู้ดีพอสิปอยส่วนเนี่ยมาบ่เนาะแบบที่มันมีป่าวเองยังไม่คิดสเตย์อุดาริชีเลยบ่เนาะสุราสุเพะกูจะดูรีบามะจะมาดูอิชูไลบ่เนาะลูกสาวนี่สุเพะรีบามะเพื่อมาอัลวาปองส่งบ่เนาะอัลวาปองส่งมาก็อัลวาปองส่งก็ที่สุเพะกูจะดูรีอาป้าพูดรู้ด้วยบ่เนาะแต่มาเวจมารูปทีเนี่ยพอสิปอยส่วนเนี่ยมาก็น่าปองส่งอัลวาปองส่งป่าวเองมาเวจมารูปชุดเราปองส่งก็มาซึ่งเราเทตุนซึ่งเรามาเช็ดเดียวสุราจมารู้ที่จมารู้อย่างที่เมื่อสุขีสเตย์หัวดาลูกเบี้ยนี่มาสุดคู่เชนซีสุพัฒน์คู่เชนซีมาก็มีดมีก็อารมณ์ป่าวนี่แบบเช่นเดียวกันมีดมีอารมณ์ป่าวนี่แบบเช่นเดียวสุดมีดมีป่าวเองมู่ลูกเบี้ยยี่หัวยี่บีว่าที่ส่วนยังเป็นรูปแบบต่างต่างเลยส่วนยังมีดมีสุพัฒน์กันมีดมีกรูมีดมีสุพัฒน์ยังป่าวมู่จีบรมาต่างต่างจารามยาเลยกันสุดเบี้ยมสุดจมารู้ซีเอสเว็บเบี้ยลุงเงียบเพิ่มมาเบี้ยเล่นกันยังอาสุมาเบี้ยเล่นกันยี่ปฏิมาเบี้ยสุดเราชุดเราปังส่งกันดีกว่านายลูกดูกุศลมาเบี้ยอาล้อมามีดมีป่าวมู่ว่าชินิทานเลยชิทานอากงทับิตาบ่เนาะเอ็งแล้วตัวจำรู้ทีนี้ยังพอสิบอยส่วนเนี่ยมาส่วนเลยที่มีดมีเรียป่าวมู่ว่ายังยี่จีอ่ะเช่นเดียวสรุปมีดมีป่าวเช่นอาทิจมารู้ก็ทำมาเลยจมารู้พยานี่เรียก collective leadership ก่อนเนาะ all inclusive สุบังกังสามุยอารมณ์ป่าวมู่กูจมารู้ทีมู่กูและไก่จินตงเนี่ยและไก่สวยท่าเรื่อยเนาะมีดมีป่าวมู่กูเลยมันพิมพ์มันนี่เลือดท้าพอสองพูดรู้เลยก่อนเนาะสรุปมีดมีป่าวเช่นอาทิก็เลยจมารู้เนี่ยชุดดาวป้องส่งก่อนเนาะอันนี้ป้องส่งเนี่ย
จมารู้แค่ตัวเองเส้นสายมาตัวรู้มีตัวมีเรียกขังกันละเลยแค่ตัวเองเส้นสายเนี่ยที่พี่เนี่ยพัศวิปุ่นมาเลยเป่าเองมาที่เดียวเนาะส่วนแต่จมารู้อันเนี่ยเชื่อเราไม่ใช่บุมีตัวมีเป่าเองเชื่ออันที่อันเนี่ยเชื่อสิ่งเราไม่ใช่ไหนบุอาการเชื่อเรื่องไม่ใช่ไหนเนี่ยบุบุที่ที่ส่งเนี่ยบุมอาการเนี่ยพัศวิปุ่นเชื่อกันอุบัติภูเบลทุกที่เราพูดกันมีตัวมีเรียกเป่ามุกันเอ็มเต็มมาอีจีบาร์เลยเนาะแต่เราแต่เชื่อเนาะแต่คุชิดาก็จมารู้ที่เสียดช่องลงมาวะเนาะพอสิบกว่ายี่สิบที่เสียดช่องลงมาเป่าเวลาพูดไปก็รอจมารู้ดีดีเป่าวันนี้ได้มีดีเลยตัวอัฐูยายเราสองเชื่อเราแทบเป็นเสียงเราพูดรู้เลยวะเนาะสุดรอจมารู้อารมณ์ที่ได้ตามแบบมีดีอยู่เป็นยามาเอาน้องอันนี้มีตาสู้วะเนาะตอนวิ่งได้มีตาสู้พี่อาริชิเกวะเนาะเพื่อมาแล้วพูดว่าละจีโซยสันที่เอากันเลยยกทัพพวกเข็มที่นี่ได้อันนี้ท่าเรือสิ่งสิ่งไม่แต่พ่อแม่เลยลงชงยีวะเนาะลงชงยีด้วยอาม่าคำมุ่งสิ่งเดออันนี้ท่าเรือมาปีนี้ปีนี้พ่อสิบปียี่สิบที่เสด็จช่องลงมาเป่าเองพูดด้วยแค่แค่ที่ลานในเดียวกันเนาะยุทธวิปุสเลยยาสุรีเนี่ยแต่จอมลงจมารุกาที่เสด็จช่องลงมายุทธวิปเป่าเองพูดเย่จมารุปีนี้ยาพ่อสิบปีมายุทธวิปเรียส่งไปเช็คแทนเราอาม่าคำพูดด้วยกาจมารุตัดใจเนี่ยเทมาเดที่ยุทธวิปเรียด้วยยาอยู่ทุลักสองเชื่อเลยก็ซีซั่นประมาณก็เทโกคุณรู้อะไรเนาะที่สุดเต็มมาเลยโอเคสามารถที่จะเต็มมาเลยถ้าส่วนที่อาจารย์เนี่ยสั่งเต็มไปรอบเลยแล้วเช็คแล้วการดิโมคราซีเอาไปช่วยกันในที่เราสามารถดมยามีส่วนหนึ่งไปบ้างยี่เนี่ยที่อู้ยี่ส่วนยี่ที่เสียงมีแต่มีข้างงานละลูกเจ้าเลยแต่ที่ที่ข้างอู้ไปยี่ส่วนยี่มามีแต่มีข้างงานละยี่ส่วนไม่ใช่อุบัติเหตุที่เกิดขึ้นมาเมื่อตอนนี้เป่าเวงพวกรวยป่ะเนี่ยเมื่อตอนนี้เกิดการเป่าเวงมาที่ที่ส่งเลยอุบัติเหตุโอ้จะมาเรื่อยช่วยหน่อยนะที่ป่ะเนี่ยเมื่อตอนนี้เกิดมาเมื่อตอนนี้เกิดคันซ่าเช็ดรวยเช็ดไม่ได้ยากปีนี้มือเดียวอะไรโกโก้ดังคันซ่าอะไรอย่างเงี้ยคันซ่าอย่างไรอย่างของปีนี้ด้วยตัวรวยได้จะมาเรื่อยรวยได้อุบัติเหตุที่ช่วยไปหน่อยที่ที่ส่งเลยอุบัติเหตุจะมาเรื่อยช่วยไปยังไงนี่เป็นส่งเลยอุบัติเหตุละจามาเพียงดูมีนายเยอะป่าบ้างทีละจามาเราอุบัติเหตุสุดเด็ดกันมาหนูตั้มมาป่าเดนหนูตาจีเอตัวเยอะสุดเด็ดอุบัติเหตุสูงสิ่งที่เป็นส่งเลยสุดละไม่ใช่เบาหนูตั้มมีคนเยอะเลยหนูตั้มมีเด็กตาอารมณ์ที่บ้านหนูตาเด็กตาก็จะเยอะสุดเลยไม่สุดหนูตั้มมีเด็กแข็งแรงหนูตาเด็กไม่รู้มันไม่ติดกันอันนั้นอุบัติเหตุส่วนใหญ่มาเยอะจะมาโรตยาสิ่งใหญ่มาเยอะอะไรโอโชยใหญ่มาเยอะแค่นั้นบางส่งมาที่ที่ส่งที่อุบัติเหตุส่วนใหญ่จะมาโรมีต้นไม้เยอะกว่าเนี่ยได้แค่นั้นนะป่าวยังพอรู้ไอ้เดี๋ยวจะมาโรมีมาเลยสิ่งข้อมูลเนี่ยเปลี่ยนไม่ใช่เนาะจะมาโรหาจะมาแทนดูยังไม่ชิบุคุยชาเสียงมูแค่เนี่ยได้ไปเบเนียมามาจะมาโรหาป่าวยังคุยไม่ยาวสักอุจจาระเลยสิพี่เนี่ยเชี่ยเนี่ยคิดไปเลยถ้าเราไม่ต้องมีใจไม่ต้องมีใจดีไปเดี๋ยวเนี่ยมาสู้จ้ามาคุยจ้าเสียงเนี่ยจะมาเราเห็นใจมุดเรื่องทั้งนั้นยังคุยจ้าเสียงเนี่ยเรื่องยังคุยจ้าเสียงเนี่ยไม่ต้องมีใจสู้ดูสิน้องมันไม่สู้ไปเลยเห็นใจมุดเรื่องทั้งนั้นแล้วกันเพราะเป็นเห็นใจมุดเรื่องทั้งนั้นสุดาเลยพี่เชี่ยเนี่ยไล่ไปแล้วจ้าลีเป็นลูกศิษย์จ้าลีผมรู้เองอยู่แล้วดูสิไหนเงี้ยตะการมาเลยไม่ต้องมีใจกูเดินหนีแม่คุยยี่ปีละเส้นที่หัวเนี่ยสีเดียวกันเลยที่ปีนี้ได้ที่เด็ดจะมาแล้วค่ะอุบัติเหตุเยอะมากเยอะตั้งมีเดียป่าวป่าวเองมีเยอะใช่ไหมที่ยี่สิบเลยที่เยอะตั้งมีเดียอุบัติเหตุกว่าพอป่าวมาที่ป่าวใช่ไหมใช่ไหมใช่ใช่ใช่ไหมโอเคบาสยามาตรงนี้มีพออะไรสยามาเราทับปีโรเลยสยามาคู่เวทับปีโรเวชนะคะที่ปีนี้พฤศจิกายนเช่นอุปเดมุจันยิสุยมาที่มุจันยิสุยพิเศษมาเยอะตั้งมีขั้นกันนั่นเนี่ยမျိုးသမီးအချို့စီးပွားထိပ်သိမ်းစဉ်းစားမှုလို့ပြောတဲ့အခါမှာတော့ဒီဘာချက်တွေကအဓိကဖြစ်မလဲပေါ့ဒီအကြောင်းအရာပေါ်နဲ့ဒီဖြစ်စဉ်အပေါ်မှာပေါ့အဲ့ဒါလေးလေးထပ်လောင်းပြီးတော့ဆက်မဆွေးနွေးပေးလို့ရမလားရှင်ရပါတယ်အမျိုးသမီးများရဲ့အခုနပြောတဲ့ဟာအမျိုးသမီးများရဲ့အိဆိုင်ရများကိုအခြေခံဥပဒေမှာတိကျပြချတော့ရေးဆွေးထားတာမရှိပေမဲ့ဥပဒေမှာဥပဒေရှင်းပေါက်ပြင်မြင့်တူမဆိုတဲ့လူရှိရမည်ဆိုတဲ့ဟာကသမားတို့တရားမျှတမှုမရှိဘူးလို့မြင်ပါတယ်။အခုအချိန်မှာရှားမတဲ့လူညားရေးကိုထေလို့မရတဲ့အခြေအနေကိုရောက်နေပါပြီ။အဲဒါကြောင့်အဓိကအချက်အနေနဲ့ပြောရဆိုလို့ရှိရင်အမျိုးသမီးတွေရဲ့အခွင့်အရေးကိုလေးစားလက်ခံဖို့အတွက်နိုင်ငံရေးအရာကိုစားပြုမှုကြား
နိုင်ငံရေးအရာကိုစားပြုမှုဖြစ်တဲ့ကြားမကိုတာစနစ်စနစ်ကိုထိသွင်းပြီးထိသွင်းပြီးဟိုလိုကိုလိုအပ်လာပါတယ်အဲ့ဒါမှအမျိုးသမီးနိုင်ငံရေးကောင်းဆောင်နေတာပေါ်လာနေရွေးရှိခံရမယ်ရွေးရှိခံရမှာအမျိုးသမီးနိုင်ငံရေးကောင်းဆောင်နေတာလုံးပိုင်ခွင့်ရပါမယ်သူတို့လုံးပိုင်ခွင့်ရမှာမှာအမျိုးသမီးတွေအတွက်ခွင့်ရတွေလိုအပ်ချက်တွေသိစေဖို့လိုအပ်တာတွေတောင်းဆိုရမယ်သူတို့ရဲ့လုံးပိုင်ခွင့်နဲ့လုံးနိုင်ငံအဲလုံးနိုင်ငံရေးဟိုအဆွန်ရည်တွေကိုမြင်လာမှပြည်သူလူထုကလည်းဒါအမျိုးသားအမျိုးသမီးခွေးခြားဆက်ဆံရေးဆိုတာဟာသူဟာသူအလိုလိုပါပြောက်သွားမှာဖြစ်ပါတယ်ဒီအတိုင်းနေလို့ကတော့အမျိုးသားအမျိုးသမီးတန်းရင်းညီညာပေးလို့ဘယ်လောက်ပဲအော်နေအော်နေဘယ်လောက်ပဲပြောနေပြောနေဒါတော့မဖြစ်နိုင်ပါဘူးကိုတာစီစဉ်ကိုတာစီစဉ်စနစ်နဲ့သွားမှာအမျိုးသားအမျိုးသမီးကိုတန်းလူညီညာအခွင့်အရေးပေးပြီးတော့နိုင်ငံရေးစင်ရင်းပေါ်တက်ပြီးတော့အမျိုးသမီးတွေရဲ့စွန့်ရည်တွေကိုပေါ်ထုတ်ခွင့်ပေးလိုက်မှသူဟာသူအမျိုးသမီးတွေကလည်းစွန့်ရည်ကိုပေါ်ထုတ်ခွင့်ရလာတဲ့အခါလူထုကလက်ခံလာပြီဆိုရင်အမျိုးသားအမျိုးသမီးတန်းသူအခွင့်အရေးဟာဘယ်သူမှပေးစရာမလိုဘဲနဲ့ကျွန်မတို့ဟာညီညီညာရတော့မှာဖြစ်ပါတယ်။အဲဒါကြောင့်အမျိုးသားအမျိုးသမီးတွေတန်းသူအခွင့်အရေးရတယ်ကျွန်မတို့ကကိုတာစီစဉ်စနစ်ကိုထိသွင်းဖို့ထိသွင်းရေးဆွဲဖို့ဥပဒေမှာအရေးတကြီးလိုအပ်တယ်လို့ကျွန်မပြောချင်ပါတယ်။ဟုတ်ပြီဆရာမကျေးဇူးတင်ပါတယ်။ဒါဆိုရင်ဒီအကြောင်းအရာကိုပဲထပ်ပြီးတော့ဒီချင်းလူခွေရေဖွဲ့ပကနေပြီးတော့ဆက်မမိုင်တင်ယူမယ်ဆက်ဆွေးရေးပြပါအောင်ဆက်မ။ Okay ဒီကျမတို့ကအမျိုးသမီးပါဝင်မှုလို့ပြောတဲ့အခါမှာဟိုတစ်ခါတလေဒီအထင်မြင်လွဲမှားတက်ကြတာကဘာလဲဆိုတော့အမျိုးသမီးတွေပါဝင်ပြီးတော့အမျိုးသမီးတွေအတွက်စကားပြောဖို့ဆိုတော့အမျိုးသမီးတွေကိုပဲကိုစားပြုပြီးစကားပြောမယ်ဆွေးနွေးမယ်အရေးဆိုမယ်ဆိုပြီးတော့ချင်မမာတတ်ကြတယ်ပေါ့နော်ဆိုတော့တကယ်တော့ကျမတို့ကဘာကြီးရဲ့လူဦးရေကိုပဲကြီးကြီးလိုက်မယ်ဆိုလို့ရှိရင်ကိုထက်ဝက်ကြော်ကြော်ကအမျိုးသမီးတွေဖြစ်တယ်ဆိုတော့ကဘာကြီးမှာခုရှိနေတဲ့ကျမတို့နေ့တတူဝရင်ဆိုင်ဖြည့်ရှင်းနေရတဲ့ပြဿနာတွေအားလုံးရဲ့ထက်ဝက်ကြော်ကြော်ကအမျိုးသမီးတွေနဲ့အဓိကပို့ပြီးတော့တက်ဆိုင်တဲ့အကြောင်းအရာတွေဖြစ်တယ်ဆိုတော့ဒီအချိုးစားရကြည့်လို့ရှိရင်လည်းဒီအမျိုးသမီးတွေဒီဒီပြဿနာရက်ဒီနဲ့ပဲမဆိုင်ဘဲနဲ့ဒီပြဿနာတွေနဲ့ပတ်သက်တဲ့အဖြေတော်တော်များများကိုလည်းပေးနိုင်တဲ့သူတွေဖြစ်တယ်